နောက်လိုက်ကတဝူတဝူလင်တထောင်စီပါတယ်လို့အထာကထာများကကြားဆိုပြီးတော့ထားပါတယ်16000ရှိတာပေါ့လေပရိသတ်တော့သိညာတာပဲပြီးတော့သူတို့လာခဲ့ရလမ်းတစ်လျှောက်ကနေပြီးတော့မြို့တွေရွာတွေကဘုရားဘူးသွားမယ်ဆိုတာကိုသိတဲ့အတွက်ရေသီတွေနောက်ကဘုရားဘူးကိုရလိုက်လာကြအဲ့ဒါတွေကလည်းပဲအမြောင်များပါပါပြီးတော့လာကြတယ်တဲ့အဲ့ဒီပုံကိုယ်တွေအားလုံးပေါ့ရာဇဂျိုမြို့အနီးဘာသာနာစီရိယခေါ်တဲ့တောင်မော်ကျောက်ဖြာပြင်မှာအဲ့ဒီမှာကျောင်းဆောက်ဦးလည်းပဲရှိပါလိမ့်မယ်အဲ့ဒီမှာမြတ်စွာဘုရားသတင်းသုံးနေတဲ့အခါမြတ်စွာဘုရားကဘင်္ဂါတော်ပိဋကတ်တရားဟောပြီးတော့နေတဲ့အချိန်အဲ့ဒီအချိန်မှာဗျာမင်းကမန္တကြီးများဖန်ဆင်းပြီးတော့ပေးထားတယ်လို့ဆိုတာကိုအမင်းကမန္တကြီးဖန်ဆင်းပေးထားတယ်တဲ့အဲ့ဒီမန္တကြီးမှာမြတ်စွာဘုရားတရားဟောပြီးတော့လေဗျာမင်းကဖန်ဆင်းတယ်ဆိုရင်အမနာကောင်းမှာပေါ့လေနတ်ဖန်ဆင်းထားတာအမနာကောင်းမှာပေါ့အခုဒီဒီမှာကြီးလည်းကောင်းပါတယ်လို့ဒီမှာကြီးလည်းလူကဖန်ဆင်းတာပဲမလို့မညံ့ပါဘူးသူကမပြီးသေးလို့ပြီးရင်သိကောင်းမယ်လို့အဲ့ဒီနေ့ကြလို့ရှိရင်ချင်းပြီးသွားတဲ့ခါကလာအမနာကိုကောင်းမဲ့ဌာနကြီးပါပဲတရားဟောဖို့တရားနာဖို့အမနာသိနေရတဲ့ဌာနကြီးပါအဲ့ဒီမှာမြတ်စွာဘုရားတရားဟောနေတော့ရောက်လာတဲ့အခါစောစောပိုင်းကမေးသိမေးလိုက်တဲ့စကားတွေကြတနာတွေကိုအဇိတရသေးကြီးကမေးပြီးတော့အခုသောင်မုတ်ထဲမှာပါတဲ့ကိုနာမကပါနဲ့ကိုနာမကဆောင်ဘုတ်ကိုအဲဆောင်ဘုတ်အရာမေကုန်ပြဒနာများမြတ်စွာဘုရားမေးလျောက်ဘဝန္တိသာဂရိသောတာဘောဒာနံဂိဏိဝရဏံဘောဒာနံတံဝရံမြူဟိကေနသောတာပိရိယရေဗန္တိမြတ်စွာဘုရားသောဒာယေယင်တို့သည်သဗ္ဗထသဗ္ဗတိခါသိင်သောယာဌာနတို့၌သုံးတိတွင်တွင်တည်းသည်စီးဆင်း၍နေကြပါသည်ရှင်ဖုရားယေယင်နေရည်စည်းကြောင်းနေပေါ့ရည်စည်းကြောင်းနေအယမျက်နာခါသိင်မှာနေရာတိုင်းနေရာတိုင်းမှာရေရေနဲ့တွန်းတွန်းတည်းနဲ့စီးဆင်းပြီးတော့နေကြပါတယ်ဒေတံဘောဒနံဘောဒနံရေရေတော်ကိုအနိဝရဏံတာမြစ်ပိတ်ပင်ကြောင်းဖြစ်သောတရားကိုနိဝရဏံတာစီပိတ်ပင်ကြောင်းဖြစ်သောတရားကိုမြူဟိဟောကြားတော်မူပါအရှင်ဘုရားတဲ့ဤစည်းတွေကတော့နေတည်းစီးပြီးတော့အနောက်ရက်တွေပေးနေဒီရည်စည်းတွေပိတ်ဆို့ထားနိုင်တဲ့နီလာအဲ့ဒါကိုဟောကြားတော်မူပါလို့မြတ်စွာဘုရားလျှောက်ထားတယ်သောတာနံရည်ရင်တို့ကိုသာဝရပိတ်ဆို့ကြောင်းဖြစ်သောတရားကိုမြူဟိဟောကြားတော်မူပါရှင်ဘုရားသောတာရည်ရင်တို့ကိုကိနအဘယ်တရားအဖြစ်ပြည်ရည်ရေအတိအပြပိတ်ဆို့နိုင်ပါကုန်သနည်းအရှင်ဘုရားအဲ့ဒီရည်ရင်တွေကိုမတော်မှမစည်းရအောင်လုံးလုံးပြဆဲပြီးတော့သွားအောင်ဘယ်တရားအဖြစ်ပိတ်ဆို့နိုင်ပါသလဲဆိုတာကိုမေးထားပါတယ်အဲ့ဒီမိကွန်းကိုမိကွန်းလည်းပြီးမှသူအဖြစ်ဆိုတာကလည်းပဲသဘောပေါက်တယ်အမေးအဖြစ်ကအရေးကြီးပါအမေကြီးဆိုတာအနာသိဝင်စားကြရကောင်းဘုန်းကြီးများလွန်ခဲ့တဲ့နှစ်နှစ်လောက်ကပေါ့အင်ဒိုနီးရှားကိုသွားကြဓမ္မတရားတော်တပါးပါပဲဒီဘုရားတော်တော်များယူရီးယားကလည်းတော်တော်များကမ္ဘောဒီးယားကလည်းဆရာတော်ကြီးနဲ့တကွာနောက်ပါနဲ့တကာရီရောသူကလည်းရင်းက6ဦးလောက်ဘုန်းကြီးစီကတော့တပါးတဲ့ပါပဲသွားကြအင်ဒိုနီးရှားဆိုတာတချို့လဲသိတယ်တချို့ကကြားတော့မှရောက်ကြောက်မှကြားဘူးသူဒီနိုင်ငံက
ဒိတ်သိမ့်မတင်ကြတဲ့နိုင်ငံတော်တော်ထူးဆန်းတဲ့သူနိုင်ငံကကျွန်းပေါင်း3000ကျော်ရှိတယ်သူနိုင်ငံကျွန်းပေါင်း3000ကျော်ရှိတယ်ကျွန်းသတိပေါ်လေလို့သာကျွန်းတော့ဖြင့်သူ့လောက်များတာမရှိဘူးကျွန်းလေးတွေပွားလို့ပဲဒီမှာပင်နေတဲ့ကျွန်းလေးတွေအဲ့ဒါတွေကျွန်းတော်တော်ကြီးကြီးတည်းရှိတယ်ငယ်ငယ်တွေကတော့များပါတယ်အဲ့ဒီကျွန်းတွေအကုန်လုံးစုပေါင်းပြီးတော့သူအင်ဒိုနီးရှားလို့ခေါ်တာပဲအဲ့ဒီနိုင်ငံဆိုတာအဲ့ဒီသွားတာကလည်းတခြားကြောင့်မဟုတ်ဘူးလုံးငယ်တဲ့9နှစ်လောက်ကဘုန်းကြီးရဲ့သာသနာရေးသားမှာလာရောက်ပြီးတော့အဲ့ဒီအင်ဒိုနီးရှားကမျိုးသားတူလာပြီးတော့တရားထုတ်ပါတယ်တရားထုတ်ပြီးတော့တရားလည်းပဲကောင်းကောင်းသဘောပေါက်သဘောကျပြီးတော့သရတရားဖြစ်ပြီးသူကယဟန်ခံတယ်ယဟန်ခံပြီးတော့တစ်နှစ်ကျော်လောက်နေသွားပါတယ်နေသွားပြီးတော့ပြန်သွားတဲ့အခါကလာသူကယဟန်ဝင်နေမြဲအဲဒီမှာသာသနာပြုသူလည်းချစ်ချစ်ကြမနာကောင်းပါလေအဲဒီအင်ဒိုနီးရှားတနိုင်ငံလုံးမှာဘုန်းကြီးဆိုရင်သူတစ်ပါးရှိတာပဲဒီကသီရဝါဒဘုန်းကြီးဆိုရင်သူတစ်ပါးပဲရှိတယ်တင်းရင်မရှိဘူးအဲဒါတနိုင်ငံလုံးမှာတစ်ပါးပဲရှိတယ်သူတတိတော်တော်ကောင်းပါလေသူကဒီမှာသူဟောပြောပြီးတော့သာသနာပြုအဲလိုသာသနာပြုနေရကဒကာဓမ္မတွေလည်းသူတော်တော်များပါတယ်အဲ့ဒီတွေကနေပြီးတော့အဲယဟန်ခံနေတဲ့ပုဂ္ဂိုလ်ညာပေါ်ပေါက်ပြီးတော့လာလဲဘုန်းကြီးများကိုပြင်လို့ဘုန်းကြီးများယဟန်ခံပေးဖို့ကသွားကြအဲ့ဒီသွားတော့ယဟန်ခံပေးယဟန်နှစ်ပါးခံပေးအဲအလုံးမဒီကျွန်းလုံးမှာသုစာဇိနာရကိတာသူနာမည်ကဇိနာရကိတာတဲ့ဇိနာရကိတာတစ်ပါးရဲ့နောက်ထပ်ယဟန်ခံပေးတာနှစ်ပါးရဲ့သုံးပါးပဲရှိပါသေးတယ်တော်တော်စီကတခါညာကမပေးဖို့ရဘုန်းကြီးပြင်တော့အကြောင်းမညွှန်လို့မသွားနိုင်ဘူးအဲ့ဒီတော့ကညာကပေးပြီးတဲ့ခါကာလကျထူထူမြို့ပါလေလိုက်ပြီးတဲ့ခါလာတရားဟောကြတရားဟောတဲ့ခါကာလမှာတရားနာပရိသတ်တွေကတော့ဇေကမဟာယာနကဆင်းသက်လာတဲ့ဘုရားဘာသာဝင်ပုဂ္ဂိုလ်တွေမြို့မျိုးသားတွေပဲများပါတယ်အဲ့ဒါတွေလည်းပဲလာကြပါတယ်ပြီးတော့အဲ့ဒီကျွန်းကပုဂ္ဂိုလ်တွေကတော့အများအချင်းဆိုလို့ရှိရင်ဟိုမွတ်စလင်ဘာသာဝင်တွေပါပဲကတိုင်ငါလုံးကမွတ်စလင်နိုင်ငံဖြစ်ပြီးတော့နေတယ်မွတ်စလင်ဘာသာဝင်တွေပဲများပါတယ်အဲဗုဒ္ဓဘာသာကတော့နည်းနည်းပဲရှိပါတယ်မပြောပါတော့ဘူးတော်တယ်သူတို့ကမွတ်စလင်ဘာသာဝင်တွေကလည်းပဲဗုဒ္ဓဘာသာနဲ့တော့မဆန့်ကျင်ဘူးဗုဒ္ဓဘာသာတရားလည်းလာနာတာပဲသူကဗုဒ္ဓဘာသာအသိလို့တောင်မှဒီတောင်ထားလိုက်သေးသူကအာဝဆရတော့ဆိုတော့ကောင်းတယ်သူကအဲ့ဒီမှာတရားဟောကြတဲ့အခါပြာယူယူဟောပြီးတော့နေတော့အောင်မယ်ဒုတိယကတော့တော့စိတ်ဝင်စားဖို့မရဘူးသူကနောက်တရားဟောပြီးတဲ့ခါကျမေးချင်ရမေးနိုင်တယ်ဆိုပြီးတော့မေးခွန်းလေးတွေထုတ်ခွရခွင့်ပြုတာကိုအဲလိုခွင့်ပြုလိုက်တဲ့ခါကာလကျတော့ဇာယောကလေးတွေရှောက်ဝေတယ်မေးချင်တဲ့ပုဂ္ဂိုလ်မေးဖို့ဇာယောကလေးတွေရေးပြီးတော့စာနဲ့ရေးမေးရတာသူတို့ဘာသာနဲ့စာရေးပြီးတော့မေးအဲစာရွက်ကလေးတွေရောက်လာတဲ့အခါကျတော့သူတို့စာရွက်ကလေးတွေဖတ်သူတို့ဘာသာနဲ့ရေးထားလို့ရှိရင်တော့ကိုယ်ဘာသာပြန်ပြီးတော့ဒီနာရဂိတာဖြစ်တဲ့သင်ပုဂ္ဂိုလ်ဖြစ်ရှိပါတဲ့အကူကြီးတွေသူတို့အင်္ဂလိပ်လိုဘာသာပြန်ပြီးတော့အဲမိကွန်းကိုဖတ်ပြီးတော့ပြဒီဟိုကဥနာရဒာဆိုတဲ့မထေရကသူကတရားဟောတာကိုအများသားချင်းသူပဲဟောပါတယ်သူကဖြေကြတယ်အာဒီခါကျတော့ဒူတွေတော်တော်ကိုစိတ်ဝင်စားတာမိကွန်ထုတ်လိုက်တာနဲ့မိကွန်ကလည်းပဲသူဟာတော်တော်ထိရရောမိကွန်လေးတွေမေးဘာသာရေးတွေနဲ့စပြီးလေးလေးနဲ့နဲ့မိကွန်လေးတွေမေးပါပဲမိတော်မိတွေကသူတို့ဘာဖြစ်မလဲဆိုတာသူတို့တစ်ခါနားစွင့်နေလူတွေကောင်းထောင်လာစိတ်ဝင်စားလို့တော်တော်ကြာပြီးတော့သူကဖြေလိုက်တယ်ဒီဇေနာရှင်နာရဒကနေပြီးတော့ကလာသူမေးအားလျော်စွာဘုရားဘာသာတရားနဲ့စပ်ပြီးတော့ကိုသိတဲ့သိလိုက်တဲ့ဟာတွေကိုအကုန်လုံးတစ်ခါလဲအကျဲတွင်းဝေဖန်ပြီးတော့သူကဖြေးတာ။ဒါလူတွေတော်တော်သဘောပေါက်တာတော်တော်သဘောကျတာသိတော်တော်ဝင်စား။သိတော်တော်ဝင်စားပြီးတော့နောက်ဆုံးတရားလင်းရဟောတဲ့ခါကာလကျတော့သူကတရားဟောရင်တောင်မှသူကမေးခွန်းထုတ်သေးတယ်မေးခွန်း။သူတရားက
ဘာဟောတယ်လဲဆိုတော့လူတယောက်ကိုတဲ့ဆင်ကြီးကလိုက်လို့တဲ့လူလူတယောက်ကိုဆင်ကြီးကလိုက်တော့ကြီးရတယ်ကြီးတော့ကြီးရင်းနဲ့ကြာသွားတယ်တဲ့ကြီးရင်းနဲ့ကြာသွားတော့အဲ့ဒီမှာကြီးရင်းနဲ့ကနေပြီးတော့မွေကြီးနဲ့တွေ့ကြတယ်မွေကြီးကကြိုက်မလို့တခါတည်းပဲပြင်းထောင်တရားနေပြီးတော့လွတ်မြောက်အောင်ဆိုပြီးတော့အတင်းတကယ်ခုံတက်ပြီးတော့လို့တော့နွယ်ပင်လေးတွေ့တော့နွယ်ပင်လေးဆွဲပြီးတော့တည့်ရတယ်။ဒါကနေပြီးနွယ်ပင်လေးဆွဲတဲ့နေရင်အကြောင်းအားလျော်သာဘာတွေ့တော့ဆိုတော့ပြောင်းသွားတွေ့နေတယ်လေ။ပြောင်းကကြားရည်လေးတွေစက်စက်ကြားနေတာလည်းတွေ့ဒီထဲမှာကျွဲမဲနဲ့ကျွဲဖြူနဲ့ဒီနှကောင်ကလည်းပဲကျွဲမဲလာလိုက်ကျွဲဖြူလာလိုက်ကျွဲမဲလာလိုက်ကျွဲဖြူလာလိုက်နဲ့တခါလေအနှောက်ရှက်ပေးဒါပေမဲ့လို့ပြားရည်ရတာလေးကကောင်းတော့သူပြားရည်လေးရတာခါမီစားနေတဲ့သူစစဲစစဲချင်းကြတာတဲ့ရှာနဲ့ခါပြီးတော့စားနေရတာခါနေဒီမှာအဲ့ဒီလူကသနာတဲ့ကဲစံနိုင်တဲ့ပုဂ္ဂိုလ်ကလာရောက်ပြီးတော့ကဲမလို့ခေါ်တယ်တဲ့ဟေးသူနာမည်ကတော့သူမရှိဘူးမောင်ဒုက္ခခေါ်ရမှာသူဒုက္ခတွေရောက်လာကိုစင်ကြီးတိုက်လို့လည်းပဲသူသေးဘူးအနီးနေမူကိုက်မှာလည်းသေးဘူးသေးဘူးအနီးနေဒီရင်နဲ့ကြပြီးနေပြီးသေးဘူးကလည်းနီးနေဒုက္ခတွေအများကြီးရောက်အဲမောင်ဒုက္ခခေါ်ရမှာပဲအေးမောင်ဒုက္ခလာမင်းငါကဲမယ်ငါကဲမလို့ဒီကိုလာခဲ့ဒီကိုလာခဲ့လို့ပြောတော့အဲ့ဒီဒီရင်နဲ့ကြနေတယ်လို့ဘာပြောရလဲဆိုတော့ကနားတော့ဆိုင်းပါအောင်ညာကျုပ်ဒီမှာပြားရည်လေးကကောင်းလုံးလို့ရတာလေးစားနေလို့ပြောသေးတယ်အဲ့လိုပြောတာပြောပြီးတဲ့နောက်သူကသာစဉ်းစားဖို့ရဘူးသူဒီဝကျက်ကဘာမှမသိသေးဘူးလူတယောက်ဆိုတာဘယ်လိုလူမှမသိစဉ်းစားဘာမှမသိသူကစဉ်းစားကြရတယ်ကိုသူကစဉ်းစားကြရတယ်ဆိုတော့လူတွေစိတ်ဝင်စားတယ်စိတ်ဝင်စားအောင်လို့သူကဒီဝတ္ထုကိုဟောတာကိုသူဒီဝကျားစာတွေထဲမှာရှိတယ်လို့ပြောတာပဲဝိရိကပါဠိထကရာတိကာတဲ့တော့ဒါကမရှိဘူးရှင်းတော့ရှင်မဘုရောသာထာတာဘာသာပြန်ပြီးရေးစင်ခါကလာတုန်းကတချို့တချို့ဝုထုတွေလည်းမရေးခဲ့ဘူးရှင်းထကရာတွေတန်းရှိနေတာပဲရှိနေမယ်လို့ဝုထု3-4ခုရှိပေမဲ့တပုတ်လောက်ရေးတော့မယ်ဆိုပြီးတပုတ်လောက်ရေးထားခဲ့တော့ဟိုနှစ်ပုတ်သုံးပုတ်ကဘာမှမသိဘူးအဲပျောက်တယ်အခုလည်းရှားလို့မရဘူးအဲ့ဒီလိုဟာတွေလည်းကြားနေပါလိမ့်မယ်အဲ့ဒီတော့ဒီဟာဒီဝတ္ထုကိုဟိုတုန်းကလည်းရှိချင်းရှိမှာပဲဟိုတုန်းကရှိလို့ရှင်မောရောသားကတက္ကရာနဲ့ရေးထားခဲ့ရင်လည်းပဲဒါတက္ကရာစကားဆိုပြီးအမနာခိုင်းပါနေမှာပဲအခုတော့ဒါကတော့မရှိဘူးသူတို့ဒီဟိုစာမှာရှိတယ်လို့ပြောပါတယ်မေးကြည့်တော့အဲ့တော့ဒီထဲမှာလူဆိုတာကဘာတော့ဆိုရင်တခြားမဟုတ်ပါဘူးတဲ့အဲအခုရှိနေကြတဲ့ပုဂ္ဂိုလ်သတ္တဝါတွေပါပဲစင်ကြီးဆိုတာကဘာလို့ဆိုလို့ရှိရင်ဖြင့်စင်ကြီးဆိုတာကတော့သိခြင်းတရားပါပဲလူတွေဟာတနေ့ကြလို့ရှိရင်ဖြင့်သိခြင်းတရားဆုံးသားရတာပေါ့စင်ကလိုက်ပြီးတော့နင်းနေတာနဲ့တူတယ်နောက်ပြီးတော့ရည်ရွယ်နဲ့ကြသွားတဲ့ဆိုတာဘာလို့ဆိုတာကတော့ဘဝတန်နေရပဲတဲ့တဘဝကသိရင်ဖြင့်တဘဝဖြစ်ပြန်တာပဲဒီလိုနဲ့ကြတယ်လို့ပဲတဘွားဖြစ်ကြတယ်တဘွားအသိင်းတဘွားဖြစ်ကြတဘွားအသိင်းတဘွားဖြစ်ကြဘွားတင်းဘွားတင်းထက်ခါတခါဖြစ်တယ်အဲဘွားတန်တရားရေပင်ရေပင်နဲ့ဘွားတန်တရားနဲ့တူရဲတယ်အဲဒီလိုနဲ့ရောက်တဲ့ခါကလာမွေကြီးနဲ့တွေ့ကြတယ်ဆိုမွေကြီးကဘာလို့လဲမွေကြီးကတော့အိုရှင်တရားပဲတဲ့မွေကြီးကြိုက်လိုက်လို့ရှိရင်ဖြင့်အစိတ်တွေပါလေတက်ပြီးဒီကလာအမရှိမလားဖြစ်ပြီးတော့သွားမှာဒုက္ခတွေလည်းအများကြီးရောက်ပြီးတော့သွားအဲဒါလိုပဲကိုရင်တရားနှိမ့်ဆက်ပြီဆိုလို့ရှိရင်လူဟာနေရမကြဘူးအယုတ်စင်းတွေလည်းပြည့်ဒုက္ခတွေလည်းအများကြီးရောက်ပြီးတော့သွားဒါကြောင့်မို့မွေကြီးကကိုရင်တရားနဲ့တူတယ်။နောက်ပြီးတော့ကတည်းကအဲဒီကနေပြီးခုံပြီးတော့တက်လိုက်တော့ကိုနွယ်လေးတွေ့လို့နွယ်လေးဆွဲပြီးတဲ့သက်စာနွယ်လေးကဘာလို့ဆိုနွယ်လေးကနွယ်လေးကတဏှာပဲတဲ့တဏှာနဲ့နွယ်ဆိုတာကဟုတ်ကဲ့တဏှာကနွယ်လေးနဲ့တူတယ်နွယ်လေးတွေများ
ွယ်လေးတွေညာဘုန်းကြီးအထူးသတိပြုပြီးတော့ကြည့်သူကသစ်ပင်တွေလျှောက်ပြီးတွယ်နေတာပဲသူကွယ်လေးတွေသူဟာသူတဲမနေဘူးဟိုတွယ်သည်တွယ်နေတဲ့ခါလဲသစ်ပင်နဲ့ညီသစ်ပင်မအကုန်လုံးစုပြီးတော့တဲရစ်ပတ်နေတာပဲအဲ့ဒါလိုပဲတဏှာဆိုတာကလည်းပဲသူ6ပါးသောအာယုန်တွေအထူးအဖြင့်ကာမဂုဏ်တရား5ပါးတွေအများရန်တွယ်နေတာပဲတွယ်ညိပြီးတော့တဏှာကသူနွယ်လေးနဲ့တူတယ်တဲ့ဒီထဲမှာကျွယ်မဲနဲ့ကျွယ်ဖြူနဲ့ကတလဲစီလာပြီးနှောက်ရက်ပေးနေပါတယ်တဲ့ကျွယ်မဲကလာလိုက်ကျွယ်ဖြူကလာလိုက်ဟိုမှာဒုက္ခရောက်နေရတယ်ခင်ဗျာသင်ကြီးကလည်းပဲနင်းမလို့ဒီရုံးနဲ့ကြပြီးတော့ညှုပ်သွားမှလည်းဆိုရင်ညနောက်ကနေပြီးမူကိုက်မှလည်းဆိုရင်ညကြောက်နေရတယ်ခင်ဗျာနွယ်လေးဆွဲပြီးတော့ကျက်နေရတယ်အဲဒီမှာဒီထဲကနေပြီးကျွယ်မဲကလာလိုက်ကျွယ်ဖြူကလာလိုက်နှောက်ရက်အဲ့ဒီ